ခီးသွားရင်မှတ်တမ်းရေးသွင်းပြီးမှခီးသွားလို့ရမယ်ပြည်တွင်းခီးသွားတွေအနေနဲ့ခီးသွားလာတဲ့အခါတက်ဆိုင်ရာကားဂိတ်တွေမှာခီးသွားမှတ်တမ်းရေးသွင်းဖြည့်ဆွတ်ပြီးမှသွားလာရမယ်လို့မော်တော်ရုံများစနစ်တကျပြည်ဆွဲရေးကြီးကြပ်မှုကော်မတီမဆကအဖွဲ့စီကသိရပါတယ်မဆကအဖွဲ့ဝင်တယောက်ကပြည်တွင်းခီးသွားတွေအနေနဲ့ခီးသွားတဲ့အခါနိုင်ငံသားမပုံတင်အပြင်ရက်ွက်ယုံဒါမှမဟုတ်ရဲစခန်းတစ်ခုခုရဲ့ခီးသွားထောက်ခံစာယူဆောင်လာရမယ်နောက်ပြီးခီးသွားကားလက်မှတ်ဝယ်ယူတဲ့အခါတက်ဆိုင်ရာကားဂိတ်တွေမှာခီးတဲ့ရဲ့ကိုယ်ရေးအချက်လက်တွေရေးသွင်းဖြည့်ဆွဲရမယ်အဲ့ဒီရေးသွင်းရမယ့်အချက်လက်တွေကတော့ခီးတဲ့ရဲ့နာမည်အဖေနာမည်မှတ်ပုံတင်မှတ်အမြဲတမ်းနေရဲ့လိပ်စာမိမိထွက်ခွာခဲ့တဲ့နေရာဆက်ရောက်မဲ့နေရာဖုန်းနံပါတ်စတာတွေကိုစာနဲ့ဆောင်ရေးသွင်းပြီးထွက်ခွာတဲ့နေရာမှာတစောင်ထားခဲ့ရမယ်။ကြံတစောင်ကမိမိဆက်ရောက်ရာဂိတ်မှာပေးရမယ်။အဲ့ဒီလိုဆောင်ရွက်ရမယ်လို့ဂိတ်တွေနဲ့ခီးတဲ့တွေကိုနှိုးဆော်ထားတယ်လို့ပြောပါရယ်။မန္တလေးအဝေးပြေကရုပ်ရက်နာစခန်းမှာရှိတဲ့ကားလက်မှတ်အယောင်ဌာနတစ်ခုကပြီးခဲ့တဲ့မတ်6ရက်နေ့လယ်2နာရီမှာဂိတ်အားလုံးကိုမဆကကအစည်းအဝေးခေါ်တယ်အဲ့ဒီအစည်းအဝေးမှာခီးသွွားလုပ်ငန်းတွေနဲ့ပတ်သက်ပြီးခီးတဲ့တွေရဲ့ခီးသွွားမှတ်တမ်းဂိတ်တွေမှာလောက်ကြဖို့ပြောတာရှိတယ်။အဲ့ဒီအစည်းအဝေးဆုံးဖြတ်ချက်ပါခီးတဲ့တွေရဲ့ခီးသွွားမှတ်တမ်းကိုစတင်လှုပ်ဆောင်နေတဲ့ဂိတ်တွေရှိသလိုအခုထိမလှုပ်ဆောင်နိုင်သေးတဲ့ဂိတ်တချို့လည်းကျန်နေသေးတယ်လို့ပြောပါတယ်။မန္တလေးရန်ကုန်ပြည်ဆွဲနေတဲ့ခီးတဲ့တင်ယောက်မောင်တယောက်ကရုပ်ပုံမှာလိုက်ပါမဲ့ခီးတဲ့တွေရဲ့ထိုင်ကုန်နေရာနဲ့နာမည်မှတ်ပုံတင်နံပါတ်ဆက်ရောက်နေရာစတာတွေကိုကွန်ပျူတာလက်နဲ့ဂိတ်ကထုတ်ပေးလိုက်တယ်။ခီးဆက်တယောက်စစ်စေးဂိတ်တွေရောက်တဲ့အခါအဲ့ဒီခီးတဲ့မှတ်တမ်းပြရတယ်သူတို့လိုအပ်လို့တောင်းရင်မိတ္တူတစ်ဆောင်ပေးရတယ်လို့ပြောပါတယ်ပြည်တွင်းခီးသွားခီးတဲ့တယောက်ကအရင်ကခီးသွားမှတ်တမ်းရေးသွင်းဖြည့်ဆွတ်ပြီးမှခီးသွားရတဲ့နေရာတွေကလေကျောင်းတွေမှာပဲရှိတယ်ခုအဝေးပြေးကားဂိတ်တွေမှာလည်းရေးသွင်းဖြည့်ဆွတ်နေရတာတွေရှိတယ်နေရာတိုင်းဂိတ်တိုင်းတော့မဟုတ်သေးဘူးလို့ပြောပါတယ်မန္တလေးတရားဦးလေစိတ်မှာပြေးဆွဲနေတဲ့လေစိတ်တက်စီကားသမားတယောက်ကပြီးခဲ့တဲ့ရက်ပိုင်းကလေစိတ်တက်စီသမားတွေကိုခီးသွွားလုပ်ငန်းနဲ့ခီးတဲ့လုံခြုံရေးဆိုင်ရာတင်နန်းတွေလေစိတ်ကနေပေးတယ်မန္တလေးမှာလေရုပ်တက်စီကားအသင်း၈သင်းရှိတယ်အဲ့ဒီတင်နန်းကိုလေရုပ်တက်စီကားအသင်း၃သင်းကိုအနည်းဆုံးလူ၄ယောက်တက်ရတယ်တင်နန်းတစ်ခါပေးရင်တက်စီသမား32ယောက်ပေးတယ်လို့ပြောပါတယ်အခုရက်ပိုင်းမှာပြည်တွင်းခီးသွွားတွေများပြားလာတယ်လို့ခီးသွွားလုပ်ငန်းပိုင်ဆိုင်ရာမူဝါဒတွေပြောင်းလဲလာတယ်လို့သိရပါတယ်ရန်ကုန်မန္တလေးတောင်ကြီးမော်လမြိုင်မုံရွာစတဲ့မြို့ကြီးတွေရဲ့နေစုပြည်တွင်းခီးသွွားလုပ်ငန်းမှာခီးတဲ့တသိန်းဝန်းကျင်ရှိတယ်လို့သိရပါတယ်